မင်္ဂလာပါရှင်လူငယ်တန်အစီအစဉ်ကနေကြိုဆိုလိုက်ပါရစေအခုတစ်ပတ်လူငယ်တန်အစီအစဉ်မှာတော့တက္ကသိုလ်မဟာရန်ကျောင်းသားထိုင်းလူငယ်တယောက်ကထိုင်းနိုင်ငံချင်းမိုင်မြို့ကလမ်းတွေပေါ်မှာ invisible train မမြင်ရတဲ့ရထားလို့အဓိပ္ပာယ်ရတဲ့အမှုပညာဖန်တီးမှုတစ်ခုပြုလုပ်ခြင်းအားဖြင့်ချင်းမိုင်မြို့မှာမြို့ပြရထားသေယူပို့ဆောင်ရေးကောင်းကောင်းမရှိနေတာကိုထောက်ပြခဲ့တဲ့အကြောင်းကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှုစားကြည့်လိုက်ရအောင်ပါHi, my name is Chakapan Sivichai. So my nickname is Tech. ကျွန်တော်နာမည်ကတော့ Chakapan Sivichai ပါ။ Tech လို့လည်းခေါ်ကြပါတယ်။တကယ်တော့ကျွန်တော်ကရုပ်ရှင်ရိုက်ကူးတဲ့သူတစ်ယောက်ပါ။တခြားအမှုပညာအလုပ်တွေကိုလည်းလုပ်ပါတယ်။ချင်းမိုင်တက္ကသိုလ်မှာမဟာရန်တက်ရောက်နေပါတယ်။ဆိုတော့ကျွန်တော်ပညာရေးပိုင်းဆိုင်ရာနောက်ခံနယ်ပယ်ကတော့ရုပ်ရှင်ရိုက်ကူးရေးပါ။ဒါကြောင့်ကျွန်တော်အမှုပညာတွေဖန်တီးတဲ့အခါမှာအဆုံးသတ်မှာတော့ရုပ်ရှင်ပိုင်းဆိုင်ရာအမှုပညာနယ်ပယ်အဆုံးသတ်လေးရှိပါတယ်။Where do I start? So let's start with this thing. This is the ဘယ်ကစရမလဲဆိုတာကတော့ဒီကနေပဲစကြည့်ကြအောင်လေ။ဒါကတော့ကျွန်တော်ရဲ့ပထမဦးဆုံးကျွန်တော်တည်ထွင်မှုပါ။ကျွန်တော်တို့တကယ်ရထားပေါ်မှာဆိုရင်ဒီလိုမျိုးလက်ကင်ခွင့်နေရှိမယ်။ကိုဟန်အနေထားဒါမျိုးရှိမယ်ပေါ့။တကယ်ရထားပေါ်မှာတော့ကျွန်တော်တို့ရမတက်ရက်ပြီးစီးရတယ်မလား။ဒါပေမဲ့ကျွန်တော်တို့ကတော့လမ်းလျှောက်ရမှာပါ။ဆိုတော့ကျွန်တော်တို့ကလှုပ်ရှားနိုင်တာပေါ့။နောက်တစ်ခုကကျွန်တော်တို့မျိုးထဲမှာ9ရက်တာလမ်းလျှောက်ကြည့်တော့ကကျွန်တော်ပြင်ပန်းလာရင်ဘယ်လိုလုပ်ရမလဲဆိုတာနဲ့ပတ်သက်ပြီးစိတ်ဝင်စားသိချင်ခဲ့တယ်။အဲ့ဒါနဲ့ပဲဒီထိုင်ကုန်ဖန်တီးခဲ့တယ်ဗျ။ကားပိတ်နေရင်ပဲဖြစ်ဖြစ်ဒီမှာထိုင်လို့ရပါတယ်။ဒါကခိုင်ပါတယ်။ဒါတွေအားလုံးတည်ဆောက်ဖို့အတွက်6လကြာခဲ့ပါတယ်။ဒါကပထမဆုံးကတော့ကျွန်တော်ရဲ့မဟာရန်အတွက်အမှုပညာနဲ့ပတ်သက်တဲ့ project တစ်ခုအနေနဲ့ရှိခဲ့တာပါ။နောက်တော့အဖွဲ့အစည်းတစ်ခုကနေရမငွေရခဲ့ပါတယ်။အဲ့ဒါကြောင့်ကျွန်တော်ဒီထက်ပိုပြီးဖန်တီးနိုင်တာပေါ့။ဒီ project ပေါ်မှာထိုင်းအာဏာပိုင်ရဲ့တုံ့ပြန်မှုကတော့ဘာမှမရှိပါဘူး။ကျွန်တော်လမ်းလျှောက်သွားတိုင်းသူတို့ကကြည့်နေကြအောင်ပါပဲ။ကျွန်တော်ကိုထိုင်းရဲတွေဒါမှမဟုတ်အဆောင်တွေကဖမ်းမလားဆိုတဲ့အတွေးမျိုးတော့ရှိပါတယ်။ဒါပေမဲ့ဒါဟာနိုင်ငံရေး project မှာမဟုတ်တာဗျာ။ဒါကမျိုးပြဖွံ့ဖြိုးရေးနဲ့တက်ဆိုင်တဲ့ project တစ်ခုပဲဖြစ်ပါတယ ကျွန်တော်ထင်တာကတော့ဒီဟာနဲ့ပတ်သက်ပြီးလူတွေစိတ်စနှိုးစနှောင့်ဖြစ်ကြတာဒေါသထွက်ကြတာမျိုးတော့ခြေကောင်းရှိလိမ့်မယ်လို့ထင်ပါတယ်။သူတို့ဘာကြောင့်ဒီလိုတုံ့ပြန်ကြသလဲဆိုတာကျွန်တော်နားလည်ပါတယ်။ကျွန်တော်လည်းပြဿနာတစ်ခုခုလောက်တက်တယ်လို့ကိုယ့်ကိုယ်သတိထားမိပါတယ်။ဒါပေမဲ့အဲ့ဒါကကျွန်တော် project အတွက်ရည်ရွယ်ချက်တစ်ခုပဲလေ။ကျွန်တော်ကလူတွေကိုအရန်ထူးဆန်းတာတစ်ခုခုကိုတွေးတောကြည့်စေချင်တာပါ။အခုမြင်နေရတဲ့အတိုင်းဒါကနည်းနည်းတော့ရှေးနေလိမ့်မယ်။ဒါပေမဲ့တကယ်ကားတွေယထားတွေလို့တော့မဟုတ်ဘူးပေါ့။အားလုံးသိကြမှာပါချင်းပိုင်မျိုးကလူတွေအားလုံးနှိပါမှာကိုပိုင်ကားဒါမှမဟုတ်ကိုပိုင်စိုက်ကယ်တွေရှိကြပါတယ်။ဒါပေမဲ့ဒီမျိုးမှာအမှတ်တကယ်အသုံးဝင်မဲ့အများပြည်သူတုံးတည်ယူဖို့ဆောင်ရင်လိုင်းရှိလာခဲ့ရင်ဘယ်လိုဖြစ်လာမလဲဆိုတာကတော့ပြဿနာတစ်ခုအနေနဲ့ဖြေရှင်းရမယ်လို့ထင်ပါတယ်I'm not Chiang Mai people but I translate မချင်းမိုင်မျိုးကတော့မဟုတ်ပါဘူးမြန်မာပြည်နဲ့နေတဲ့ကချနာပူရီမျိုးอ่ะပါဒါပေမဲ့ဒီချင်းမိုင်မျိုးမှာဖြည့်ရှင်းစရာပြဿနာတွေအများကြီးကျွန်မတွေ့ပါတယ်ထိုင်းဆိုရကလည်းချင်းမိုင်မျိုးကိုခရီးသွားပြည်နယ်တစ်ခုအနေနဲ့ပြောင်းလဲသတ်မှတ်ဖို့လုပ်နေတာလေချင်းမိုင်ကိုထိုင်းနိုင်ငံမြောက်ပိုင်းရဲ့မျိုးတော်ကြီးတစ်ခုဖြစ်ဖို့လုပ်နေတယ်ကျွန်မတို့ကတော့ချင်းမိုင်မှာဖြစ်နေတဲ့ပြဿနာတွေကိုယူဆိုင်ပါတယ်ဒါဆိုဘာကြောင့်အစိုးရကဂရုမစိုက်နိုင်တာလဲဆိုတော့ဒီ project ကဒီမှာဖြစ်နေတဲ့ပြဿနာတွေကိုရော့ပါစီဖို့အတွက်ဂျာဝင်ဖြည့်ရှင်းမှုတစ်ခုလို့ဆိုခြင်းဆိုနိုင်ပါတယ်။ကျမတို့ကသူ့ရဲ့ project ကိုအားပေးထောက်ခံကြပါတယ်။ဘာဖြစ်လို့လဲဆိုတော့သူ့ project ကိုသူ့ရောသဘောကျလို့ပါ။ဒါကကျမအတန်းကကျောင်းသားတယောက်လုပ်တာလည်းဖြစ်တယ်။ဒီမှာတခြားကျောင်းသားအယောက်20ကနေ30အထိလဲသူတို့အားပေးထောက်ခံနေကြပါတယ်။ဒါကစာသင်ခန်းတွေကအသက်ပညာတစ်ခုထက်ပိုတယ်လေ။ဒီ project ကငါတို့စိတ်တွေလွတ်လွတ်လပ်လပ်ဖွင့်ထားဖို့အတွက်အတွေ့အကြုံတစ်ခုပါပဲ။ဒါကြောင့်ကျမတို့ဘာလို့အားမပေးရမှာလဲ။ရ
Professionally, I like to travel around my city, but ကျွန်တော်ရဲ့ပထမဆုံးရည်ချက်ကတော့မြို့အနှံ့သွားကြတာပေါ့ဗျာ။ဒါပေမဲ့ကျွန်တော်မှာမော်တော်ဆိုင်ကယ်ကားမရှိဘူးဗျ။ကျွန်တော်မှာစပိန်ပဲရှိပါတယ်။စပိန်ဆိုတော့တနေရာကိုသွားဖို့ကလည်းအတော်လေးအချိန်ယူရတယ်။အဲဒါကြောင့်ကျွန်တော်စိတ်ဝင်စားမိတာကဒီချင်းမိုင်မြို့မှာအလုံးနဲ့အဆင်ပြေစေမယ့်တယ်ယူပို့ဆောင်ရေးလိုင်းတစ်ခုခုရှိမယ်ဆိုရင်ဘယ်လိုဖြစ်မလဲပေါ့။ဥပမာအများသုံးဘတ်ကားတို့လိုရထားတို့လိုမျိုးတစ်ခုခုပေါ့။အဲဒါနဲ့ပဲ Google ကနေချင်းမိုင်မြို့မှာရထားနဲ့ဘယ်လိုသွားလို့ရမလဲဆိုတာနဲ့ပတ်သက်ပြီးလေ့လာတယ်ရှာဖွေတယ်ဗျ။ဒီချင်းမိုင်မြို့ကြီးကအရင်ကထက်စာရင်အရန်ကိုကြက်ညက်လာပါတယ်။ဘာဖြစ်လို့လဲဆိုတော့အများပြည်သူတည်ယူပို့ဆောင်ရင်ကောင်းကောင်းမရှိလို့ပါ။ဒါကြောင့် Investible Train ကိုဖန်တီးလိုက်တာပါ။ဒီမြို့မှာအများပြည်သူပို့ဆောင်ရေးအတွက်ရထားလိုင်းကောင်းကောင်းရှိရင်ဘယ်လိုဖြစ်လာမလဲဆိုတာသိအောင်လို့ပါ။ဒါပေမဲ့ရထားလိုင်းတိဆောက်ဖို့အတွက်ကတော့နည်းနည်းတော့ပြဿနာရှိနိုင်တာပေါ့။သူကလမ်းပေါ်မှာဖြစ်တာအကြောင်းလေ။ဘန်ကောက်လိုမြေအောက်တို့မိုးပြန်ရထားလိုင်းတို့မဟုတ်တို့လမ်းပိုကျက်လာမလားပေါ့နော်။နောက်ပြီးအဲ့ဒီရထားလိုင်းကိုဘယ်သူတွေဘယ်လောက်သုံးမလဲဆိုတာလည်းမသိရသေးဘူး။ဒါကြောင့်ကျွန်တော်လမ်းလျှောက်ပြီးအခုလိုဆန်းလောက်ကြည့်တာ။လူတွေဘယ်လိုမြင်လဲဆိုတာသိအောင်လို့မိကုန်းထုတ်နိုင်အောင်လို့ပါ။အခုဒီချိန်ကကျွန်တော်ရဲ့၄ချိန်မြောက်တရုတ်ပြတာဖြစ်ပါတယ်။ပထမချိန်ကတော့ကျွန်တော်တယောက်တည်းဒီတရုတ်ပြရထားနဲ့ပေါ့။ဒုတိယချိန်ကတော့ကျွန်တော်9ရက်လုံးမြို့အနှံ့လမ်းလျှောက်ကြည့်တာပါ။နေစင်းနဲ့အမြသွားရေးလာရေးအတွက်အလုပ်တစ်ခုလိုပုံစံမျိုးလုပ်တယ်လို့မျိုးစိတ်ကူးပြီးဆန်းလုပ်ကြည့်တာပါတတိယအချိန်ကတော့ဒီချင်းမိုင်မျိုးကြီးကနေကျေးလက်ဒေတာကိုဆက်သွယ်ပေးတဲ့ရထားလမ်းရှိလာမယ်ဆိုရင်ဘယ်လိုဖြစ်မလဲဆိုတာနဲ့ပတ်သက်ပြီးသိချင်လို့ကျွန်တော်လှုပ်ဖြစ်ခဲ့ပါတယ်ဆိုတော့ကျွန်တော်12နာရီလောက်ကြာအောင်လမ်းလျှောက်ခဲ့ရတယ်ဗျဒါပေမဲ့အရန်ဝေးပြီးကြားနေလို့ကျွန်တော်အိမ်ကိုပြန်မရောက်နိုင်ခဲ့ဘူးအခုတစ်ခါမှတော့ကျွန်တော်တယောက်တည်းမလုပ်တော့ဘူးတကယ်ချင်းနေနဲ့ဒီ project ကိုစိတ်ဝင်စားတဲ့သူတွေနဲ့အတူတူဒီရထားကိုစီးဖို့မျိုးကိုအတူတူကြည့်ဖို့ဖိတ်ခဲ့ပါတယ်သူတို့တွေဘယ်လိုခံစားရလဲဆိုတော့ကျွန်တော်မသိပါဘူးဒါပေမဲ့အဲ့ဒီလူတွေနဲ့အတူတူတွားကြည့်ရတာကောင်းတယ်လေဘာဖြစ်လို့လဲဆိုတော့ဒီ project ကအများသုံးတည်ယူပို့ဆောင်ရင်တော့ဖြစ်လို့ပါတခြားဘက်မှာကျွန်တော်တယောက်တည်းမဟုတ်ပဲလူအများကြီးပါဝင်ပေးတာပိုကောင်းပါတယ်ဗျကျွန်တော်ရဲ့ investable trade project ကိုလာမဲ့ January လမှာဘန်ကောက်မှာလုပ်မဲ့အနုပညာပြပွဲမှာပြသသွားဖို့ရှိပါတယ်ဗျအခုဘက်လူငယ်တန်အစီအစဉ်ကတော့ဒီလောက်ပါပဲလူငယ်ရဲ့အကြောင်းလူငယ်ရဲ့အတန်တွေကိုထင်ဟပြသနေတဲ့ရုပ်တန်အစီအစဉ်တွေကိုလူငယ်တန်ကနေစဉ်စားမပြတ်ထုတ်လင့်တင်ဆက်ပေးနေပါတယ်အပတ်စဉ်လူငယ်တန်အစီအစဉ်သစ်တွေကို DVV TV မှာတောက်ချာနေတိုင်းတင်ဆက်ပေးနေသလို DVU Point Facebook စာမျက်နှာမှာလည်းရှုစားနိုင်ပါတယ်ကျမကတော့ဖူးဤနွယ်ပါအားလုံးပဲနောက်တစ်ပတ်မှာပြန်နေဆုံးတွေ့ကြမယ်နော်